ဒီခါလေးလာကြည့်ကြမှာကတော့ plug-in hybrid car လောကထဲကိုအသစ်ဆက်စစ်ဝင်ရောက်လာတဲ့ကားတစ်စီးကြောင်းပါပဲဟုတ်ပါတယ်သူကတော့ BYD CU-DMI ပါအခုချိန်မှာလက်စစ်ကားတစ်စီးဝယ်ဖို့စဉ်းစားနေတဲ့သူတိုင်းနေပါခေါင်းထဲမှာမေကွန်းတစ်ခုရှိနေတတ်တယ်အဲ့ဒါကဘာလဲဆိုတော့လက်စစ်ကားတွေတုံ့ပြန်မှုမြန်တဲ့တစ်စစ်ငင်းတဲ့စွမ်းဆောင်ရည်မျိုးကိုတော့လိုချင်တယ်ဒါပေမဲ့ခရီးရှည်သွားရပြီဆိုရင်အသွင်စရာနေရာမရှိမှာအားကုန်သွားမှာကိုစိတ်ပူရတဲ့ range anxiety ပြဿနာပေါ့အဲ့ဒီတော့ဒီနှစ်ခုကိုဘယ်လိုမြန်ယူကြမလဲခဲအခုနကမိကွန်းအသက်အဖြေကတော့ဒီကားဖြစ်လာနိုင်ခြေရှိပါတယ်ဒီနေ့တော့အဓိကစကောင်းဖြစ်တဲ့ဒီကားအကြောင်းကိုပဲအသေးစိတ်လေ့လာကြည့်လိုက်ကြရအောင်ပထမဆုံးအနေနဲ့ဒီကားရဲ့နှလုံးသားလို့ပြောလို့ရတယ်အတိတ်ကနီးပညာပိုင်းကိုအရင်ဆုံးစကြည့်ရတာပေါ့အဲ့ဒါကတော့သူ့ရဲ့ powertrain စနစ်ပါပဲဒီကားမှာသုံးထားတဲ့စနစ်က plug-in hybrid စနစ်ပါပိုပြီးရှင်းအောင်ပြောရမယ်ဆိုရင်ပေါ့လေစွမ်းဆောင်ရည်ကောင်းတဲ့ DASI engine ရဲ့ပြီးတော့အားကောင်းတဲ့ electric motor တဲ့ကိုရဲ့အကောင်းဆုံးဖြစ်အောင်ပေါင်းဆက်ထားတဲ့နည်းပညာတစ်ခုလို့ဆိုနိုင်ပါတယ်ဒီစနစ်နှစ်ခုအလုပ်လုပ်ပုံကတကယ်ကိုစိတ်ဝင်စားဖို့ကောင်းတယ်ဥပမာမျိုးတဲလိုနေရာမျိုးမှာဆိုရင်လက်စစ်မော်တာတွေကချက်ချင်းတုံ့ပြန်မှုပေးပြီးတော့တိတ်ဆိတ်ချောင်းမွေတွေမောင်းနှင်မှုမျိုးကိုပေးနိုင်တယ်ခီးရှည်ထွက်တော်မယ်ဆိုရင်တော့တက်စီအင်ဂျင်ကအလိုလျောက်တာဝန်ယူလိုက်ပြီးအားကုန်မှာကိုဘာမှစိတ်ပူစရာမလိုပဲစက်မောင်းတားနိုင်အောင်ကူညီပေးတာပေါ့ကဲအခုဒီကားရဲ့အပြင်ပိုင်းကိုတစ်ချက်ကြည့်လိုက်ကြအောင်ဒီဇိုင်းကရိုးရိုးလာတာတခုတည်းမဟုတ်ဘူးနော်စွမ်းဆောင်ရည်ကိုဘာလို့အထောက်အကူပြုနေလဲဆိုတာကြည့်ကြပါမယ်သူ့ရဲ့ဒီဇိုင်းကတော်တော်လေး kit မီပြီးတော့မြင်လိုက်တာနဲ့စမ်းသစ်နေတာကိုတွေ့ရမှာပါရှေ့မျက်နှာစာဒီဇိုင်းကတကယ်ကိုထူခြားသလိုအစမစ် LED မီးတွေကလည်းညဘက်မှာလမ်းကိုပိုပြီးရှင်းရှင်းလင်းလင်းမြင်ရစေတယ်ကိုထေကိုကအရှိန်မြင့်မြင့်နဲ့မောင်းရဲ့ကားကတည်ငြိမ်မှုရှိနေအောင်လေခွင်းအားစနစ်ကိုအခြေခံပြီးတေးသေးချာချာပုံဖော်ထားတာပါကားအပြင်ပိုင်းကနေအတွင်းကန်းတွေကိုတစ်ချက်ဝင်ကြည့်လိုက်ကြရအောင်ဒီနေရာမှာတော့တက်တောင့်တက်တာရှိမှုနဲ့ခေတ်မီနည်းပညာတွေကိုဘယ်လိုများလိုက်ဖက်ညီအောင်ပေါင်းစပ်ထားတယ်လဲဆိုတာတွေ့မြင်ရမှာဖြစ်ပါတယ်အတွင်းကန်းကိုကြည့်လိုက်တာနဲ့အရေးသွေးမြင့်ပစ္စည်းတွေနဲ့တေးသေးချာချာတိဆောက်ထားတယ်ဆိုတာသိတာပါမောင်းနှင်သူအတွက်ရောလိုက်ပါစီးနှင်းသူတွေအတွက်ပါအဆင်ပြေအောင်အာရုံစိုက်ထားတယ်အထူးသဖြင့်ခြေဆက်လက်ဆက်ဖို့နေရာကျကျဝန်းဝန်းရှိတာကခရီးရှည်သွားတဲ့ခါမျိုးမှာတကယ်ကိုအရေးပါတာပေါ့နေပညာပိုင်းမှာဆိုရင်တော့ကားလေက touch screen ကို control center တစ်ခုလိုပါပဲလိုင်းညွှန်ကြည့်တာကနေတချင်းနားထောင်တာအထိအားလုံးကိုဒီကနေပဲလုပ်နိုင်တယ်ပြီးတော့ smartphone နဲ့ chipset တာအတန်းနဲ့ခိုင်းစေတာတွေလည်းရသေးတယ်လိုက်ပါစီးနှင်းတို့တွေတက်တောင့်တက်တာရှိဖို့အတွက် dual zone climate control နဲ့ premium အတန်းစနစ်တို့ပါဝင်တယ်လို့နေတာအနက်မှာပါတဲ့ USB port တွေလည်းချွေးရှည်သွားတဲ့အခါဖုန်းအားကောမှာစိတ်ပူစရာမလိုတော့ဘူးကဲနောက်ဆုံးအပိုင်းအနေနဲ့လမ်းပေါ်မှာတကယ်မောင်းနေရတဲ့တွေ့ကြုံတဲ့ဘေးကင်းလုံခြုံရေးစနစ်တွေအကြောင်းကိုလေ့လာကြည့်ကြပါစို့ဒီကားမှာပါတဲ့တော်တော်လေး smart ကြတဲ့အချက်တစ်ခုက regenerative braking စနစ်ပဲအဲ့ဒါကဘာလဲဆိုတော့ကားက brake အုပ်လိုက်တဲ့အခါဒါမှမဟုတ်အရှိန် short လိုက်တဲ့အခါမှာအလားတာဖြစ်သွားမဲ့လှုပ်ရှားမှုစွမ်းအင်ကိုဒီစနစ်ကပြန်ပြီးတော့ဖန်ယူလိုက်တယ်ပြီးတော့အဲ့ဒီစွမ်းအင်နဲ့ battery ကိုအားပြန်တန်းပေးတာပြောရင်စွမ်းအင်ကိုလုံးဝအလားတာမဲ့ဖြစ်စစ်ပဲအကျိုးရှိပြန်သုံးတာပေါ့တကယ်မောင်းကြည့်တဲ့အခါမှာသူ့ရဲ့တုံ့ပြန်မှုကတော်တော်လေးကိုရင်မြန်တာကိုတွေ့ရမှာပါလက်စစ်စနစ်ကနေတက်စီအင်ဂျင်ကိုကူးပြောင်းသွားတဲ့အချိန်မှာလဲကားမောင်းနေတဲ့သူလုံးဝမတိလိုက်ရလောက်အောင်ကိုအလွန်အချောမွေ့ပါတယ်။ဘေကင်းလုံခြုံရေးသူအောင်လည်းအစစ်မြစ်နည်းပညာတွေကိုအပြည့်စုံထည့်သွင်းပေးထားတယ်။ဥပမာ adaptive cruise control ဆိုရင်ရှေ့ကားနဲ့ကိုကားကြကအကွာဝေးကိုအလိုအလျောက်ထိညီပေးတယ်။ကားလမ်းကြောကနေမတော်ဆက်သွေးဖေးသွားရလဲစနစ်ကသတိပေးတယ်။ဒါပြင်ဘေးဘက်ကမမြင်နိုင်တဲ့နေရာတွေကိုစောင့်ကြည့်ပေးတာမျိုးအရေးပေါ်အခြေအနေမှာအလိုအလျောက် break off ပေးတာမျိုးလို့စနစ်တွေကမောင်းနေတဲ့သူကိုစိတ်အေးချမ်းသာမှုအပြည့်အဝပေးနိုင်ပါပါ။ဒီကားရဲ့အလားအလာနဲ့ပတ်သက်ပြီး Auto Review Pro မှတ်ချက်တစ်ခုပေးထားတာရှိတယ်။ကားလောကကိုပြောင်းလဲစေမဲ့ကားစီလူတိုင်းကိုအားသင့်စေတဲ့ Hybrid SUV တဲ့ဒီမှတ်ချက်ကိုကြီးတာနဲ့တင်ဈေးကွက်ကပေါ်သူ့ရဲ့တက်ရောက်မှုဘလောက်ကြီးနိုင်မလဲဆိုတာခံမှန်းကြည့်လို့ရပါတယ်။နောက်ဆုံးအနေနဲ့စဉ်းစားစရာမေးခွန်းလေးတစ်ခုနဲ့ဆုံးသက်လိုက်ချင်ပါတယ်။ရှစ်ဆက်ကားရဲ့စွမ်းဆောင်ရည်ရောခီးရှည်သွားနိုင်စွမ်းကိုပါပေါင်းစပ်ပေးထားတဲ့ဒီလိုအစစ်မြင့် Hybrid ကားတွေကလုံးဝရှစ်စက်ကားတဲ့ချီပဲဖြစ်လာမဲ့အနာဂတ်စီကိုအကောင်းဆုံးကူးပြောင်းပေးနိုင်မဲ့တတားတဆင့်အောင်ဖြစ်လာနိုင်ပါမလား